ဒီကိစ္စကသူ့ရဲ့သဘောတူညီမှုပေါ်မှာပဲအဓိကမူတည်နေပါတယ်။မယောင်းနိုင်ငံသူတို့ရဲ့စစ်တပ်ပိုင်းအမတီဗီကနေခုမဲ့ကြေညာလာပါတယ်။ သူရဲ့စစ်အာဏာထိမ်းမှုကြောင့်မြန်မာနိုင်ငံဟာအတော်လေးဒုက္ခရောက်သွားကြောင်းဝန်ခံသွားပါတယ်။ထို့ပေမဲ့ဒီလိုလုပ်ရတာဟာလည်းအလန်ဒီရဲ့မဲမှာကြောင့်လုပ်ရတာပါဆိုပြီးမြောင်းနိုင်ငံကသူတို့အဖြစ်ကိုဖုံသွားပါတယ်။ဒါကြောင့်စစ်ကောင်စီအနေနဲ့ဒေါ်အောင်ဆန်းစုကြည်နဲ့ဆွေးနွေးသွားခြင်းလို့ဆိုပါတယ်။တကယ်လို့ဒေါ်အောင်ဆန်းစုကြည်သားလက်ခံလို့ရှိရင်သူတို့အနေနဲ့2040မှာရွေးကောက်ပွ
ကျွန်တော်တို့ကအနာလွှဲပေးမယ်လို့မင်းအောင်နိုင်ငံကလေးတံပြစ်လိုက်ပါတယ်ဒီလိုလေးတံပြစ်တာကတိတာလွန်လာပါတယ်ဒီလိုလေးတံပြစ်တာကမြောက်ပိုင်းကြီးနောက်သုံးဖွဲ့နဲ့တန်းသားလက်နက်ကင်တွေကိုPDF တွေကိုမနိုင်တာတိုက်လို့မနိုင်တော့တာတေချာသွားလို့ပါပဲဒါကြောင့်မင်းအောင်နိုင်ငံကတော့အောင်ဆန်းစုကြည်နဲ့အသင်ဆွေးနွေးဖို့လုပ်နေပြီးတော့အချက်မရှိအနာလွှဲချင်နေတာပါ ဒါပေမဲ့ဒီချာတာကတော့မြောက်ပိုင်းကြီးနောက်သုံးဖွဲ့တိုင်းသားလက်နက်ကင်တွေနဲ့အယူဂျီအစိုးရကတော့မယောင်းလိုက်ကိုဒီလိုလှုပ်ခွင့်ပေးမယ်မထင်ပါဘူး။သူဒီလိုမလှုပ်ခင်မှာမပြေးခင်မှာမယောင်းလိုက်အသက်ကိုယူဖို့ကတရားရခိုင်တော့အသေးချပါပဲခင်ဗျာ။